နောက်ထပ်ဗီဒီယိုတွေလည်းဆက်လက်ဖန်တီးပေးပါမယ်မိတ်ဆွေတို့ရဲ့ subscribe တွေ like တွေဟာကျွန်တော်ရဲ့ယက်တည်မှုပါမင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်တို့ဒီ Kali Linn ကိုပေါ့နော်ကျွန်တော်တို့ဒီ real device ပေါ်မှာ real device လို့လည်းအသုံးပြုခြင်းနဲ့ဆိုတဲ့မိတ်ဆွေတွေအတွက်ကျွန်တော်ကအခုလိုမျိုးကျွန်တော်တို့ USB stick တစ်ချောင်းနဲ့ Kali Linn ကို real device လိုမျိုး live မှုကျွန်တော်တို့ဘယ်လိုသုံးမလဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်နဲ့အတူလိုက်ပြီးတော့ live လုပ်ကြည့်ကြအောင်ဗျာကျွန်တော်တို့အရင်ဦးဆုံး Kali Linn ကိုအခုလိုမျိုး USB stick နဲ့ကျွန်တော်တို့ live မှုသုံးဖို့ဆိုရင်ကျွန်တော်တို့အရင်ဆုံး Kali Linn live မှုကိုကျွန်တော်တို့ download ဆွဲရမှာဖြစ်ပါတယ်ဒီ live မှုကို download ဆွဲဖို့ဆိုရင်ကျွန်တော်တို့ရဲ့ browser ကိုကျွန်တော်သွားမယ် browser ကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ kali.org ဆိုပြီးတော့ကျွန်တော်တို့ enter ခေါက်လိုက်ပါမယ် kali.org ဆိုတာရောက်ပြီဆိုရင်ကျွန်တော်တို့ download ဆိုတဲ့ button ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်download ဆိုတဲ့ button ကိုနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်မှာ live boot ဆိုတဲ့ဟာပေါ့နော်ဒီ live boot ဆိုတဲ့ဟာကကျွန်တော်တို့ဒီ USB stick နဲ့ကျွန်တော်တို့ Kali ကို real ပေါ့နော် live boot အနေနဲ့အသုံးပြုဖို့အတွက်ဒီ live boot ကို download ဆွဲရမှာဖြစ်ပါတယ် okay အရင်ဆုံးကျွန်တော်တို့ဒီ live boot ကိုနှိပ်လိုက်ပါမယ်ဒီ live boot ရဲ့အောက်မှာဆိုရင်ကျွန်တော်တို့64 bit ရှိမယ်32 bit ရှိမယ်ကျွန်တော်32 bit မသုံးဘူး64 bit ကိုသုံးမှာဖြစ်တဲ့အတွက်ကျွန်တော်64 bit ကို download ဆွဲလိုက်ပါမယ်ဒီဘက်မှာဆိုရင်လည်းကျွန်တော်တို့ Respiratory Pi တို့ဘာလို့လဲသုံးဖို့ပေါ့နော်နောက်တို့ဒီဘက်မှာဆိုရင် Apple M1 chipset ဒါတွေနဲ့သုံးဖို့အတွက်ကျွန်တော်တို့ဒီမှာ download ဆွဲလို့ရတယ်ကျွန်တော်တို့ကတော့ဒီ Microsoft Windows နဲ့သုံးမှာဖြစ်တဲ့အတွက် share 64 bit ကိုရွေးပြီးတော့ကျွန်တော် ISO file ကိုကျွန်တော် download ဆွဲလိုက်ပါမယ်ဒီမှာကျွန်တော်တို့ download ဆွဲတဲ့ဟာ ISO ဆိုပြီးကျွန်တော်တို့တက်လာပြီဖြစ်ပါတယ်ဒီ ISO file တက်လာပြီပေါ့နော် okayအခုလိုမျိုးဒီ Kali Linn ကိုကျွန်တော်တို့ download ဆွဲပြီးမပြီးကျွန်တော်တို့ဒီထဲမှာကျွန်တော်တို့ရဲ့ download ထဲမှာကျွန်တော်တို့တစ်ချက်သွားကြည့်မယ် okay ကျွန်တော်တို့ဒီမှာ Kali Linn ကိုကျွန်တော်တို့ download ဆွဲထားတာကျွန်တော်တို့တွေ့ရပြီဖြစ်ပါတယ် okay download ဆွဲထားတဲ့ကျွန်တော် Kali Linn file ရောက်ပြီပေါ့နော် Kali Linn download ဆွဲပြီးပြီဆိုတော့ကျွန်တော်တို့တွေနောက်ထပ်ဒီ USB stick ကို boot လေးပဲလုပ်ဖို့အတွက်ကျွန်တော်တို့ effect ဆိုတဲ့ application လေးပေါ့နော် .exe file လေးပေါ့Reflect ဆိုတာလေးကိုကျွန်တော်တို့ download ဆွဲမယ်ဒီဟာလေး download ဆွဲပြီးကျွန်တော်တို့ boot လေးပဲလုပ်မယ်ပေါ့နော်ဒီကျွန်တော်တို့ Reflect official website ကိုဝင်လိုက်မယ်ဝင်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဒီအောက်မှာကျွန်တော်တို့ download ရဲ့အောက်မှာ latest 2021ပေါ့နော်ဒီဟာအောက်မှာကျွန်တော်တို့ Reflect 3.17 ကိုကျွန်တော်တို့နှိပ်ပြီးတော့ download ဆွဲလိုက်မယ်3.17 ကိုဒီမှာကျွန်တော်တို့ download ဆွဲနေပါပြီokay ဒါလေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဘူးလေးပဲ stick ဒီဟာလေးကို Kali live မှုအဖြစ်နဲ့အသုံးပြုလို့ရအောင်ဘူးလေးပဲပြုလုပ်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီမှာ download ဆိုတဲ့နေရာကိုတစ်ခါလေး open ဖွင့်လိုက်ပါမယ်ဒါမှမဟုတ်ကျွန်တော်တို့ file ကိုသွားမယ် file ထဲကမှကျွန်တော် download ထဲကိုသွားမယ်download ထဲမှာကျွန်တော်တို့ဒီမှာ Reflect application လေးပေါ့ကျွန်တော် download ဆွဲထားတဲ့ .exe file လေးပေါ့နော်ဒီဒါလေးကိုကျွန်တော်တို့နှစ်ချက်နှိပ်ပြီးဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်တို့ yes ကိုနှိပ်လိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီမှာဒီပုံစံမျိုးလေးပေါ်လာပြီဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒီမှာ device property မှာဆိုရင်ကျွန်တော်တို့ device မှာဘာမှမရှိဘူးပေါ့နော်ဆိုတော့ဒီ device နေရာကိုရှိအောင်ကျွန်တော်ဒီ stick လေးကိုထိုးလိုက်မယ်ကျွန်တော်ဆက်မှာ stick လေးကိုထိုးလိုက်မယ်ထိုးလိုက်တဲ့အခါမှာဒီနေရာမှာကျွန်တော်တို့ SanDisk ဆိုပြီးတော့ system kit ပေါ်လာပြီပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအောက်မှာ select ဆိုတဲ့နေရာကိုကျွန်တော်ရွေးလိုက်မယ် select ဆိုနှိပ်ပြီးတော့ကျွန်တော် download ထဲမှာပေါ့နော်ကျွန်တော် download ဆွဲထားတဲ့ ISO file လေး live move file လေးပေါ့နော်ဒါလေးကိုတစ်ချက်ရွေးပြီးတော့ open ပေးလိုက်မယ်ပြီးပြီဆိုတော့ကျွန်တော်တို့ဒီမှာ persistent partition size မှာကျွန်တော်တို့ရသလောက်ကျွန်တော်ဆွဲလိုက်မယ် okay 10 kit ထိဆွဲလိုက်မယ်32 kit သမားကလည်း kit 25 32 ထိဆွဲလို့ရတယ်ကျွန်တော်ဒီဟာဒီ10 kit ထိရတာဖြစ်တဲ့အတွက်10 kit နဲ့ကျွန်တော်သုံးပြမယ်ပေါ့နော်ဒါပြီးပြီဆိုတာနဲ့အောက်မှာကျွန်တော်တို့ဒီတိုင်း default တိုင်းထားပြီးတော့ကျွန်တော်တို့ start နှိပ်လိုက်မယ်စမ်းနှိပ်ပြီး okay ပေးလိုက်မယ်
နောက်တစ်ခါ okay ပေးလိုက်မယ်ပေါ့နော်ဒီဟာပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်တစ်ဆင့်ထပ်လုပ်ဖို့အတွက်ထပ်သွားမှာဖြစ်ပါတယ်ဒီဟာလေးတော့အချိန်နည်းငယ်လေးစောင့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့ဒီဘူရေးပဲလုပ်တဲ့အဆင့်ပြီးဆုံးသွားပြီဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒီ close ဆိုတဲ့ဟာကိုနှိပ်လိုက်ရုံပဲဖြစ်ပါတယ် close ဆိုတာနှိပ်ပြီးတော့ကျွန်တော်နောက်ထပ်တစ်ဆင့် set ကို restart ချပြီးပြန်သွားရကျွန်တော်ဘူရေးပဲရိုက်ပြီးသား state ကိုကျွန်တော်တို့ဒီမှာပဲမဖြုတ်ဘဲနဲ့ဒီတိုင်းထားပြီးတော့ကျွန်တော်တို့ set ကို restart ချလိုက်ပါမယ်set ကို restart ချပြီးတဲ့အခါမှာကျွန်တော်တို့ဘူရေးပဲဖြစ်တဲ့ဒီကျွန်တော်တို့ boot menu ကိုကျွန်တော်တို့သွားမှာဖြစ်ပါတယ် bio ကို setting ကိုသွားပါမယ်အဲ့တော့ကျွန်တော် set မှာrestart ချပြီးပြန်တက်လာတာနဲ့ဒီ F10 ကိုကျွန်တော်နှိပ်မှာဖြစ်ပါတယ် also တွေဆိုရင်တော့ F2 ပေါ့နော် section တစ်မျိုးစားနဲ့တစ်မျိုးစားတော့မတူပါဘူးကျွန်တော် HP ဖြစ်တဲ့အတွက် F10 ကိုကျွန်တော်နှိပ်မှာဖြစ်ပါတယ် restart ချပြီးပြန်တက်တဲ့အခါမှာโอเคကျွန်တော်တို့ပြန်တက်လာတဲ့အခါမှာ F10 ကိုနှိပ်ထားပေးပါโอเค F10 ကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီ F10 ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ boot menu ကိုဒီတိုင်းပဲမြင်ရမှာဖြစ်ပါတယ်โอเคကျွန်တော်တို့ဒီ bio set တဲ့ပေါ့နော်ဒီ main menu ကိုခုပုံစံအတိုင်းမြင်ရမယ်မြင်ရပြီဆိုတော့ကျွန်တော်တို့ဒီဘက်ကိုရွှေ့မယ် system configuration နဲ့ကိုသွားပြီးကျွန်တော်တို့အဓိကတော့ boot option ကိုသွားချင်တာပေါ့နော် boot option နဲ့ကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့တွေဒီမှာပေါ့နော်ကျွန်တော်တို့ဒီအောက်က secure boot ကိုကျွန်တော်တို့ disable လုပ်ပေးရပါမယ်ဒီစက်တွေတချို့စက်တွေမှာ enable ဖြစ်နေပါမယ် disable လုပ်ပေးမှကျွန်တော်တို့ဒီ boot ကိုတန်းပြီးတော့ window ဘက်ကိုတန်းမတက်ဘဲနဲ့ကျွန်တော်တို့ USB ကိုတက်မှာဖြစ်ပါတယ်နောက်တစ်ခုကအဲ့ဒီအောက်မှာပေါ့နော်ကျွန်တော်တို့ဒီမှာပုံမှန်ဆိုရင်တော့ဒီ OS boot manager ကကျွန်တော်တို့အပေါ်ဆုံးမှာရှိမှာပေါ့နော်ဒီ OS boot manager ကပုံမှန်ဆိုရင်အပေါ်ဆုံးမှာရှိတတ်ပါတယ်အဲ့တော့ကျွန်တော်တို့ OS boot manager ကိုကျွန်တော်တို့အောက်ကိုချလိုက်ပါမယ် USB ကျွန်တော်တို့ဒီ disk ကို USB flash drive ကိုအပေါ်ဆုံးမှာထားပြီးတော့ first root နေရာထားပြီးတော့ကျွန်တော်တို့ F10 ကိုနှိပ်ပြီးပြန်စေ့လိုက်ပါမယ်စေ့ပါမယ်ကျွန်တော် F10 ကိုနှိပ်လိုက်ပါမယ် yes ကိုနှိပ်လိုက်ပါမယ်စေ့ပြီးဆိုတော့ကျွန်တော်တို့ပြန်တက်လာပြီဆိုတာနဲ့ကျွန်တော်တို့တွေကာလီဘက်ကိုတက်မှာဖြစ်ပါတယ် save configuration okay ဒီမှာဆိုရင်ကျွန်တော်တို့ကာလီဘက်ကိုကျွန်တော်တို့တက်လာပြီဖြစ်ပါတယ်ကာလီမှာကျွန်တော်တို့ဒီမှာlight system ရှိတယ် light system ရှိတယ်ကျွန်တော်တို့ဒီအောက်မှာ light system face mode ရှိတယ်အောက်မှာကျွန်တော်တို့ကသူ့ကိုpersistent ကိုကျွန်တော်တို့ရွေးပြီးတော့ကာလီကိုတော့မှာဖြစ်ပါတယ်ဒီ persistent mode နဲ့ light mode နဲ့သုံးမှာဖြစ်ပါတယ်ကျွန်တော်ကာလီ persistent mode ပေါ့နော်ဟိုလက်ရှိကျွန်တော်ပြထားတယ်ဒီ persistent mode ကိုရွေးပြီးတော့ကျွန်တော်က enter ခေါက်လိုက်ပါမယ် enter ကိုခေါက်လိုက်တာနဲ့ကျွန်တော်တို့ဒီ persistent mode ကနေပြီးတော့ဒီပါကာလီ Linux တစိမ့်ပုံကြီးပေါ်လာပြီဖြစ်ပါတယ်အခုဆိုရင်တော့မိတ်ဆွေတို့အသုံးပြုခြင်းနဲ့ကျွန်တော်တို့ကာလီ line မှုကိုစတင်ပြီးတော့အသုံးပြုနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Wi-Fi network ကိုကျွန်တော်တို့ဒီမှာ network connection နေဒီမှာကျွန်တော်တို့ battery တွေဒီမှာ100 okay ဒီမှာဆိုရင်ကျွန်တော်တို့ဒီ file နေနဲ့အားလုံးကျွန်တော်တို့အဆင်ပြေပြေနဲ့ကာလီ line မှုကိုကျွန်တော်တို့ real device တိုင်းကျွန်တော်တို့အသုံးပြုနိုင်ပြီဖြစ်ပါတယ်ကျွန်တော်တို့ terminal ကိုခေါ်လိုက်ပါမယ်okay terminal ကြလာပြီ ls ဆိုကျွန်တော်တို့ခေါ်ကြည့်မယ် okay ls ဆိုပြီးပေါ်လာပြီကျွန်တော်ဒီလိုမျိုးကာလီကို line မှုနဲ့ကျွန်တော် USB stick နဲ့ပေါ့နော် line မှုအသုံးပြုနိုင်ပြီဖြစ်ပါတယ် okay ပါအခုလိုမျိုးအသုံးပြုနိုင်ပြီဖြစ်တဲ့အတွက်like ပြီးတော့လုပ်ကြည့်လို့အဆင်ပြေကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်အစင်မျှဝေ
ရှင်းပြပေးတာလေးတွေအဆင်ပြေမယ်လို့ထင်ပါတယ်ကာလီလင်းတွေကိုကျွန်တော်တို့ခုလိုမျိုး USB stick တစ်ချောင်းနဲ့ကျွန်တော်တို့ real device လိုမျိုး line မှုသုံးတာ OK ပြီလို့လည်းကျွန်တော်ကယုံကြည်မျှော်လင့်ပါတယ်နောက်ထပ်သင်ခန်းစာတွေကိုလည်းကျွန်တော်ဆက်လက်ပြီးဖန်တီးပါမယ်ခက်ခဲတာတွေမရှင်းလင်းတာတွေရှိခဲ့ရင်ကျွန်တော်ရဲ့ဒီဗီဒီယိုရဲ့ comment အောက်မှာဆွေးနွေးသွားနိုင်ပါတယ်မေးမြန်းသွားနိုင်ပါတယ်ကျွန်တော်လည်းအတက်နိုင်ဆုံးအကောင်းဆုံးဖြေကြားပေးပါမယ်နောက်ထပ်ဗီဒီယိုတွေလည်းဆက်လက်ဖန်တီးပေးပါမယ်မိတ်ဆွေတို့ရဲ့ subscribe တွေ like တွေဟာကျွန်တော်ရဲ့ယက်တည်မှုပါအားလုံးကိုကျေးဇူးတင်ပါတယ်